ဒီခေတ်လူငယ်တွေဂျင်းထဲ့လို့မရတော့သူတို့လုံးဝဒီစစ်တပ်ဆိုတဲ့ဟာကြီးယုံမုန်းသွားပြီဥပဒေတရပေါ်ပေါက်တယ်ဆိုတာလူတွေဝမ်းသာမှာကိုယ့်ကာကွယ်ဖို့အတွက်အခုကကိုယ့်ဘာနဲ့ကာကွယ်မလဲမသိဘူးဥပဒေထုတ်ပြီးဖိနှိပ်တယ်လို့ဖြစ်နေတာစစ်သားတွေကပြောကြပြီလေအဲ့တော့ခင်ဗျားတို့သားသမီးတွေအရင်ဆုံးစစ်မှုထမ်းခိုင်းလိုက်အဲ့တော့သူတို့သားသမီးတွေရောနိုင်ငံခြားလွတ်ထားပြီးတော့မှဗလာငါးတန်ဆိုတဲ့ကိစ္စကလည်းလူတို့အင်အားကိုစုဆောင်းပြီးလူတို့ချင်းချင်းတက်ဖက်ဖို့ကိစ္စကိုဗလာငါးတန်ဆိုရဲစကလုံးနေနဲ့ဖုံးဖိလို့မရဘူးတချို့လူတွေငါးသိန်းတောင်းတယ်တချို့လူတွေနှစ်သိန်းတောင်းတယ်နော်အဲ့လူနဲ့သူတို့ပြန်လွတ်တယ်ပတ်စံရှိတဲ့လူကြမ်းခင်းစေးကိုသိန်း20လို့ပြောတယ်အဲ့လိုလူတွေမှလည်းအသေးကွဲတာတွေခံစားနေရတယ်ရှိတယ်ဒါတွေကိုအဲ့စစ်တပ်ကသိရလားပေါ့နော်ညင်ရလားပေါ့လုံးဝမော်ကြည့်လို့မရအောင်ထိသူတို့ကရိုက်တက်ထားတဲ့တေသွားတဲ့အထိဖြစ်တဲ့ပုံလောက်နေအများကြီးပဲမနလို့ထက်ဆန်ခင်ဗျာအခုကျွန်တော်တို့မြန်မာနိုင်ငံမှာဒီစစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေသူတို့အသက်သွင်းလိုက်ပြီပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမျိုးမျိုးပေါ့နော်အကြံပြုတာတွေဝေဖန်တာတွေသတင်းတွေထွက်လာတယ်နောက်အဲမှာရှိတဲ့ဒီလူငယ်တွေကမိဘတွေကလည်းတော်တော်လေးကိုတုံ့လုံနေကြတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့သူထွက်ထွက်ရှင်းတယ်အခု9ကြိမ်မြောက်ရှိပြီပေါ့နော်သူရှင်းတယ်လူလူတွေစိတ်သက်သာအောင်ရအောင်ရှင်းတဲ့နေရာမှာအခုနောက်ဆုံး9ကြိမ်မြောက်မှာဆိုရင်လောလောဆယ်အမျိုးသမီးတွေတော့မခေါ်သေးဘူးလို့သူကပြောပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်မနှုန်းနှုတ်ထက်ဆန်ရဲ့အမြင်အရင်ဆုံးသိလို့ပါတယ်ဗျာအမဆုံးတော့အမျိုးသမီးတွေမခေါ်ယူသေးဘူးလို့အာပြောတဲ့ကိစ္စမှာလည်းအမျိုးသမီးတွေအားလုံးကစိတ်အေးမှမဟုတ်ဘူးပေါ့ဘာလို့လဲဆိုတော့ဒီအမျိုးသမီးတွေကမိခင်တွေဖြစ်တယ်မိခင်တွေတော်တော်များများစိတ်ပူနေတာကသားတွေရောသမီးတွေရောသူတို့အတွက်ဘယ်လိုလုပ်ရမလဲပေါ့။ဘာကြောင့်လဲဆိုလို့ရှိရင်ပထမဆုံးတစ်ချက်ကစစ်တပ်ကလူထုထောက်ခံတဲ့စစ်တပ်မဟုတ်တော့။အရင်လိုတိုင်းပြည်ကိုကာကွယ်တဲ့စစ်တပ်လည်းမဟုတ်တော့။အရင်လိုသူတို့ဘလောက်ပဲဂျင်းထက်ညံ့ညင်ကိုတွေ့နေရတဲ့အချက်အလက်တွေကတိုင်းပြည်မှာရှိနေတဲ့သူတို့ရဲ့ရင်သွေးတွေကိုတတ်ဖြတ်နေတယ်ဆိုတော့မြင်နေရတာလေ။အဲ့ဒီအတွက်ကိုဘသူမှစိတ်မအေးနိုင်ဘူးအမျိုးသမီးတွေဘသူပဲအရွယ်ပဲအသက်အရွယ်မှစိတ်မအေးနိုင်အဲ့ဒါကြောင့်မလို့လက်တလောမှာအမျိုးသမီးတွေကိုမခေါ်ယူသေးပါဘူးလို့ပြောတာနဲ့စိတ်အေးသွားနိုင်တဲ့အခြေအနေမဟုတ်ဘူးပေါ့နော်အမျိုးသမီးတွေအတွက်ကနောက်တစ်ခုကတော့ခုနှစ်ကြိမ်မြောက်ထိသူရှင်းတာပေါ့နော်ရှင်းတဲ့အထဲမှာတော့အဓိကတော့သူကတခြားနိုင်ငံတွေမှာလည်းဒါနိုင်ငံကြီးတွေနိုင်ငံသေးအစဒါဒီလိုဥပဒေတွေရှိကြတယ်ပေါ့နော်ဥပမာတောင်ကိုရီးယားဆိုသူတို့အဓိကထားပြီးပြောတယ်ဆိုတိုင်းပြည်မှာလည်းသူကတော့နိုင်ငံချစ်စိတ်ရှိဖို့လူငယ်တွေကဒါအနာဂတ်ရဲ့ကောင်းဆောင်တွေခုချိန်ထဲကဗလ9တန်ဖွံ့ဖြိုးဖို့လိုတယ်ပေါ့နော်တကယ်ကိုသူကရည်ရွယ်ချက်ကြီးကြီးမားမားနဲ့စောင့်ရက်တယ်ဆိုတဲ့သဘောထားမျိုးကိုတော့သူကနှင့်တိမ်တယ်ပြောတယ်နောက်လူကြီးရဆိုလဲဟိုတစ်နှစ်မှ6000လောက်ပေါ့နော်ဆိုတော့ဒီဥစ္စာဟိုတရက်ကွက်ဆိုလို့ရှိရင်တစ်နှစ်မှတစ်ယောက်နှစ်ယောက်လောက်ပဲဟိုခေါ်မဲ့အနေထားမျိုးစိတ်မပူအောင်အမျိုးမျိုးတော့သူပြောတယ်ဆိုတော့ဒီအချက်ဒီပုံမှာမနင်းတို့ထက်ဆန်နေတဲ့ဘယ်လိုမျိုးတုံ့ပြန်ပြောကြခြင်းလဲဗျသူတို့ကသူ့ဟောပြောတာတွေကယုတ်တိတန်လားပထမဆုံးကပေါ့လေသူတို့ထွက်တဲ့စကားကလည်းအငြင်းဟိုတရက်နဲ့တရက်တောင်မှပုံစံမတူဘူးဆိုတဲ့အချက်လေးကိုထောက်ပြခြင်းပါတယ်သူပြောတဲ့အထက်မှာဒီ2019ခုနှစ်ဂျားဖြတ်တကောင်စီးရင်အရာရှိတဲ့လူဦးရေကိုသူတွက်ချက်ပြသွားတယ်ပေါ့နော်ပထမဆုံးတွက်ချက်ပြတဲ့ဒီ9ချိန်မြောက်မှာသူပြောသွားတဲ့အချိန်မှာတော့သူက73တန်းရှိရလို့ပြောတယ်ဟိုသူအဲ့မှာကဏ္ဍအရာပြတာတော့တကယ်တော့14တန်းပေါ့နော်ဒါပေမဲ့ तू ကတော့73တန်းလောက်ရှိရယ်ရှိရတဲ့အထက်မှာမှာ तू ကတုံညတတမ900ခိုင်လုံးလောက်ပဲ तू စုဆောင်းမယ်ပေါ့လေလူငယ်တွေကို तू ခေါ်မှာပေါ့နော်ဆိုတော့အဲ့ဒါမျိုး तू ပြောထားတယ်ဒါပေမဲ့ခုနှစ်ကြိမ်မြောက်မှာ तू ရှင်းထားတဲ့အခါကျတော့လူဦးရေကဘယ်လောက်ဖြစ်သွားပြန်လဲဆိုတော့16တန်းဖြစ်သွားပြန်တယ်16တန်းဖြစ်သွားပြီးတော့မှာခုနကတုံညတတမ900ခိုင်လုံးပေါ့လေ तू ခေါ်သွားမယ်ဆိုတော့เทมาตะเกเปลี่ยนเปลี่ยนတော့တိရခိုင်နှုံးเนี่ยဒီ9ကြိမ်ယောက်ဆွေးနွေးပွဲมาပေါ့เนาะအဲ့ဒါလည်းအမျိုးသားတွေကိုပဲ तू อ่ะခေါ်သွားมาဖြစ်တယ်ဆိုတော့အကြောင်းကို तू ပြောတယ်ပေါ့เนาะခုနလိုအမျိုးသမီးတွေတော့လက်တလို့ तू မခေါ်ယူသေးဘူးလို့ဆိုတယ်ဆိုတော့အဲ့လိုမျိုး statistic တောင်ကွဲလွဲနေတာတွေ့ရတယ်ပေါ့เนาะစကားမတည်ပုံပြောပါတယ်နောက်တစ်ခုကတိုင်းပြည်ကိုချစ်တယ်ဆိုတဲ့ဟာဘာကိုပြောတာလဲဆိုတော့ तू อ่ะဒီမှာကာကွယ်ရေးတပ်ထဲကိုဝင်มาတိုင်းပြည်ကိုချစ်တယ်လို့ तू อ่ะထင်တာပေါ့လေစစ်တပ်တွေကိုအရင်တော့လူတွေဝင်ကြတယ်။ဟိုဆယ်ရန်အောင်စစ်ဖို့လုပ်မယ်ဆိုရင်လူတွေအများကြီးထိုနည်းလကောင်းပဲအမျိုးသမီးတွေစစ်မှုထမ်းကျင်တဲ့အမျိုးသမီးတွေအများကြီးပဲ။ဒါပေမဲ့ဒီစစ်တပ်ရဲ့ရုပ်မှာပတ်သက်မှုကိုတိပြီးတဲ့နောက်ပိုင်းမှာလူတွေကအထူးသဖြင့်လူငယ်တွေပေါ့နော်ဒီခေတ်လူငယ်တွေဂျင်းထဲ့လို့မရတော့ဘူး။သူတို့လုံးဝဒီစစ်တပ်ဆိုတဲ့ဟာကြီးယုံမုန်းသွားပြီ
သူတို့မဝင်ကျင်တော့ဘာကြောင့်လဲဆိုရင်နောက်ထပ်အချက်ရှိသေးတယ်သူတို့ဒီစစ်တပ်ထဲကိုခုံယူတဲ့အခါမှာဘိုလ်လောင်းတင်တန်းနေကြည့်လိုက်ဘိုလ်လောင်းတင်တန်းနေထဲမှာဆိုရင်သူတို့ပညာပေးလို့နော်တကယ်ရိုက်ထားလို့မနာနာခံအောင်ပေါ့လုံးဝမော်ကြည့်လို့မရအောင်ထိသူတို့ကရိုက်တတ်ထားတဲ့တည်သွားတဲ့အဖြစ်ဖြစ်တဲ့ဘိုလ်လောင်းတွေအများကြီးပဲနော်ထိုနည်းလည်းကောင်းမဲ့စစ်သားအစစ်စစ်ဆိုတွတ်မနေနဲ့သူတို့ထဲမှာယောက်ျားတွေမဟုတ်ဘူးစစ်သားတွေမဟုတ်ဘူးစစ်သားပဲဖြစ်ဖြစ်အရာရှိတွေပဲဖြစ်ဖြစ်သူတို့မိန်းမတွေရဲ့ဒီယဉ်ကျေးမှုပြုလုပ်ထားပေါ့မိန်းမတွေတောင်မှအရာရှိအစစ်စစ်ကနေပြီးတော့အမျိုးသမီးတွေကပြန်ပြီးတော့ဖိနှိပ်တာရှိတယ်။အရာရှိရဲ့မိန်းမကရဲဘော်အမျိုးသမီးကိုပြန်ဖိနှိပ်တာ။ယဉ်ကျေးမှုအရငါ့ယောက်ျားကဒါဖြစ်လို့နေငါ့ကိုဒါလုပ်ပေးရမယ်။ရဲဘော်မိန်းမဒါလုပ်ပေးရမယ်ဆိုတာမျိုးအထိလုပ်ထားတဲ့ဟာတွေအကုန်လုံးပေါ်ကုန်တာပေါ့နော်။ဒီစစ်တပ်ရဲ့အတွင်းမှာလုပ်ထားတဲ့တာမန်အားဖြင့်နာခံရေးမှုလို့သုံးရမှာပေါ့လေ။ကျွန်မနိုင်ငံရေးစကားပဲပြောမယ်ပေါ့။အဲ့တော့နာခံရေးမှုကိုသုံးတဲ့အခါကျတော့အဲ့တော့မနာခံနာခံအောင်လောက်ကန်ဆောင်ရွက်တဲ့စစ်တပ်ရဲ့အခြေခံကြောင်းမလို့ဘယ်သူမှကာကွယ်အဲ့စစ်တပ်ကိုကာကွယ်ခြင်းနဲ့စိတ်မရှိဘူးအခုကာကွယ်ရေးဆိုတာစစ်တပ်ကိုကာကွယ်ဖို့ပြောနေတာအဲ့တော့အဲ့လိုမျိုးရုံမှာပတ်သက်တဲ့စစ်တပ်ထဲကိုဘယ်သူမှမကာကွယ်ခြင်းကြတော့ဒါကြောင့်မလို့လူငယ်တွေထိတ်လန့်နေဒါကြောင့်မလို့လူထုကဒါဟာကြားလိုက်တာနဲ့ထိတ်လန့်သွားတာဖြစ်တယ်ဥပဒေတရက်ပေါ်ပေါက်တယ်ဆိုတာလူတွေဝမ်းသာမှာကိုယ်ကာကွယ်ဖို့အတွက်အခုကကိုယ့်ဘာနဲ့ကာကွယ်မလဲမသိဘူးဥပဒေထုတ်ပြီးဖိနှိပ်တယ်လို့ဖြစ်နေတာဒါကြောင့်မလို့သူရှင်းဘလောက်ပဲရှင်းပြလူထုကကောင်းကောင်းသိနေပေါ့နော်ဒါကြောင့်မလို့လူတွေကအခုချိန်မှာအပြင်းတွေထွက်ကြတယ်နောက်ပြီးတော့ဒါမှမဟုတ်အထဲမှာနေဘယ်လိုနေရမလဲအထဲမှာနေတဲ့သူတွေတော်တော်များများရဲ့သားသမီးတွေမှာလည်းသူတို့အခက်ခဲရပါလဲဆိုတော့သူတို့မှငွေကြေးမရှိဘူးအပြင်းထွက်ဖို့အဲ့ခါမှာသူတို့အခက်ခဲဖြစ်တယ်နောက်တစ်ခုကသူတို့ချစ်တဲ့တိုင်းပြည်ကိုတိုင်းပြည်ကနေကလွယ်လို့ဘဲမှမသွားချင်တဲ့လူတွေရှိတယ်ငွေကြေးရှိပေမဲ့အဲ့လိုလူတွေမှာလည်းအသေးကွဲတာတွေခံစားနေရတာတွေရှိတယ်ဒါတွေကိုအဲ့စစ်တပ်ကသိရလားပေါ့နော်ညင်ရလားပေါ့ဘလ၅တန်ဆိုတဲ့ကိစ္စကလည်းလူထုအင်အားကိုစုဆောင်ပြီးလူထုချင်းချင်းတက်ဖက်ဖို့ကိစ္စကိုဘလ၅တန်ဆိုတဲ့စကလုံးတွေနဲ့ဖုံးဖြစ်လို့မရဘူးဒီချိန်ကကိုယ်တိုင်းပြည်ကိုတခြားလူတွေလာကျူးကျော်နေတာမဟုတ်ဘူးသူဘလောက်ပဲလူထုစည်းရုံးပဲအရေးပဲလို့လို့ဒီလူထုစည်းရုံးရဲ့အောင်မြင်မှာမဟုတ်ဘူးဒီဥပဒေလည်းအောင်မြင်မှာမဟုတ်ဒါအတိအကျပဲတတိုင်းပြည်လုံးစိတ်ပူနေတာထောက်ရှားနေတာကြည့်သိတာလေအဲ့မှာသူတခုပြောတာတော့ရှိပါလေ။သူကတော့ဟိုတိုင်းပြည်ချစ်စိတ်လေသူပြောတယ်။တခြားဟိုစိတ်မပူပန်ဘူး။နောက်တစ်ခုကခေါ်ပြီးရင်လေသူကဟိုရှေ့တန်းတွေဘာတွေပို့မယ်သဘောမျိုးသူမပြောဘူး။ကိုတာဝန်ယူခြင်းနဲ့ကို့ဒေတာကိုပြန်သွားခြင်းလေရတယ်ဆိုတော့အချက်ကိုလေသူထည့်ထားတယ်။ဆိုလိုတာတော့ဟိုအနောက်တန်းပေါ့နော်။ကာကွယ်ရေးမြို့လုံခြုံရေးစသည်ဖြင့်အဲ့ဒီလိုသဘောမျိုးသူပြောတာတော့ရှိတယ်။အဲ့ဒါရောယုတ်တိရှိရလား။ဘယ်လိုမျိုးဟိုမနှုံးလို့မြင်လဲဗျ။ယုတ်တိမရှိဘူးခုနကပဲခုနကပေါ့နော်သူပြောတဲ့ statistic ထဲမှာအချက်အလက်ထဲမှာပဲကြည့်မယ်2019ကြားဖြတ်တကောင်စီးရင်ဆိုတာက2021မှာဖြစ်သွားတဲ့အခြေခံမပါဘူးအဲ့တော့လူငယ်တွေတကယ်ပဲဟို73တန်းရှိရလား12တန်းရှိရလား16တန်းရှိရလားဆိုတာသူ့ပါဇက်ထဲကထွက်တဲ့ကိစ္စတွေပြောနေတဲ့ကိစ္စတွေယုံလို့မရအဲ့ကတည်းကယုံလို့မရထိုနည်း၎င်းမဲ့9,000ပဲဖြစ်ဖြစ်9,000ပဲဖြစ်ဖြစ်လူတို့ထဲမှာရှိနေတဲ့အမေတွေမလွတ်ချင်ဘူးရှင်းရှင်းလေးဒါသေတွင်းပုံမှာအနောက်တန်းနေရှေ့တန်းနေအရေးမကြီးဘာလို့လဲဆိုဒီနေ့ကာလကပြည်တွင်းစစ်မှာဖြစ်ရတဲ့အကြောင်းရင်းပုံမှာတွန်းပို့ခံရတဲ့အကြောင်းရင်းပုံမှာစစ်တပ်ကအာဏာသိမ်းလို့ဖြစ်တယ်စစ်တပ်အာဏာသိမ်းထားတဲ့သူတို့အာဏာသိမ်းမှုမှာမအောင်မြင်လို့ခုချိန်ဒီမအောင်မြင်သေးဘူးစစ်တပ်အာဏာသိမ်းတယ်အဲ့ဒီမအောင်မြင်မှုကိုအသုံးချဖို့ဆိုတာလူဘိန်းတောင်သိတာ哦လူဘိန်းတောင်သိတဲ့ခါကျတော့တတိုင်းပြည်လုံးလည်းသိတာပေါ့ပြောဖို့ခက်လို့တာမပြောတာအဲ့တော့လက်တွေ့လည်းမကြဘူးဖြစ်လည်းမဖြစ်နိုင်ဘူးလို့ကျမတို့ယူဆပါလူ9,000ခေါ်မယ်တနေ့မှာ6,000ပဲခေါ်မယ်ဆိုပေမဲ့ဒါသူတို့လက်ထက်မှာပဲရှိတာပဲလေသူတို့ဘလောက်ခေါ်ရဲဆိုတာကျွန်တော်တို့ဘလို့မှလူထုအနေနဲ့သိနိုင်တာမဟုတ်ဘူးလေဆိုတော့ဒီလိုအနေထားတော့ရှိတယ်အဲ့ဒီပုံမှာရောဘလို့မြင်လဲသူတို့ပြောတာတော့6,000ဒါပေမဲ့သူ6,000လည်းဖြစ်ရင်ဖြစ်သွားနိုင်တယ်လေသူတို့ရဲ့လုပ်ရက်တွေကြည့်ရတာဘလို့မြင်လဲမနုံတို့တကယ်လို့ပေါ့နော်သူတို့ဒီဂျွန်မာတာကိုအကောင့်ထဲစဖို့မယ်လို့ပြောတယ်ဒါပေမဲ့အဲ့အကောင့်ထဲမဖို့ခင်ဒီဥပဒေအတည်ပြုတယ်ဆိုရဲညကတည်းကနေလူတွေကိုဖမ်းဆီးခဲ့တဲ့ဟာသက်သေရှိတယ်နော်ကျမတို့ကထုတ်ပြလို့လည်းရတယ်အချက်လက်ရှိတယ်ဒါပေမဲ့အဲ့လူတွေဘလို့ပြန်လွတ်လဲဆိုသူတို့ပြောလို့အင်တာဆုစစ်လို့ဖြစ်တာမဟုတ်ဘူးအဲ့ဒီနေ့မှာသူတို့ဖမ်းတဲ့လူကြီးရောက်90ကျော်တယ်
เนาะไอ้50จอตรุบลูเปลี่ยนหลุดตะเลยสรอกตะชู่หลูเนี่ย5ตึงตองเนี่ยชู่หลูเนี่ย2ตึงตองเนี่ยเนาะไอ้หลูเนี่ยตรุเปลี่ยนหลุดเนี่ยประสันชื่อเนี่ยหลูจ้างเคเซ่ตึง20หลูเปลี่ยนเลยสรอกไอ้อะไรรอดีตึง20เคสอะไรจะมาไม่เตจาอูดาเมดาပြောတဲ့လူကပြောပြတာပြောပြတာအဲ့တော့အဲ့လိုမျိုးအခြေအနေတွေရှိရင်9သိန်း2သိန်းရတော့အသေးချာပဲဒီမိဘတွေကသွားပြီးတော့ရွေးယူရတယ်ဆိုတော့အဲ့ဒါဘာလုပ်တာလဲဥပဒေထုတ်လိုက်တာ ਨੇ ဒီဥပဒေကိုအလွဲသုံးစားလုပ်တဲ့ကိစ္စတွေကိုသူတို့ဘယ်လိုဖြေရှင်းပါလဲဖြေရှင်းနိုင်လို့လေသူတို့ဘာမှမဖြေရှင်းနိုင်အဲ့တော့သူတို့ကခုနလို9000မဲလို့6000မဲလို့တွက်ပြနေတယ်ဆိုတာသူတို့မဖြေမနေသူတို့ဘက်ကိုစီယူဆင်းတဲ့ကိစ္စပဲမပြောနိုင်ဘူးပေါ့နော်9000လည်းဖြစ်နိုင်တယ်9000လည်းဖြစ်နိုင်တယ်မပြောတော့ဘူးကျန်တဲ့ရှိတဲ့လူတွေပါသူတို့အကုန်3000လည်းသုံးနိုင်တယ်ရှင်းရှင်းလေးပဲနောက်တစ်ခုဘုံချုပ်စုံမင်းထုံပြောထားတဲ့စကားရှိတယ်ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ကာကွယ်ရမယ်မဟုတ်ရင်ကျွန်တော်လူမျိုးပြောဘယ်လူမျိုးပြောတာလဲကျွန်တော်တို့လူမျိုးဘယ်သူနဲ့ဖြစ်နေရလဲသူစစ်ဖြစ်နေတတိုင်းပြည်လုံးမှာရှိနေတဲ့လူငယ်တွေကိုစပြီးတော့တနပ်ဖောက်ပြီးပြစ်တတ်ခဲ့အသက်ကိုနှုတ်ယူခဲ့တာဖမ်းဆီးထောင်ချခဲ့တာဖြစ်တဲ့အတွက်သူ့ကိုပြန်ပြီးတွန်းလှန်ခုခံတဲ့လူတွေကိုပြန်ပြီးတော့တိုက်နေတဲ့အခြေအနေဖြစ်တယ်ဆိုတော့ဒီ Federal ပြည်ထောင်စုကိုလိုချင်တဲ့အတိုင်းအတာအရာစုတွေကိုတိုက်နေတာဖြစ်တယ်ကိုယ့်ပြည်တွင်တဲ့ကသူတွေပဲကိုပြန်ချနေတာဖြစ်တယ်ဒါအဲ့လိုမျိုးကဏ္ဍမှာဘယ်လိုလို့အဲ့စစ်သားစုဆောင်ရေးကိုဘယ်လူတို့ကမှလာမှာမဟုတ်ဒါကကာကွယ်ရေးလို့ပြောတာဂျင်းထဲ့လို့မရတော့ဘယ်သူမှလက်ခံမှာမဟုတ်လက်ခံနိုင်ခြင်းရှိတဲ့သူကတော့သူတို့ပြောတယ်လို့ပဲစမယ်ဆိုရင်နဲ့ဂျုံမှာစမယ်ဆိုဆက်ဆက်ချင်းဥပဒေထွက်တော့ကျွန်တော်မှတ်မိတယ်စမယ်ဆိုလို့ရှိရင်နဲ့ဟိုစစ်တပ်ထဲကသားသမီးတွေသူတို့စလို့စစ်တပ်ထဲမှာစပြီးတော့လူတွေစိတ်ပူပြီးတော့ပျော်ကွဲတာပဲအဲ့တော့ဘာဖြစ်လဲစစ်သားသားအမိန့်မတွေစစ်သားတွေကပြောကြပြီလေအဲ့တော့ခင်ဗျားတို့သားသမီးတွေအရင်ဆုံးစစ်မှုထမ်းခိုင်းလိုက်သူတို့သားသမီးတွေရောနိုင်ငံခြားလွတ်ထားပြီးတော့မှစစ်တပ်ကမွေးတဲ့ရင်သွေးအတီစစ်သားတွေလည်းရှိမှာပေါ့နော်သူတို့မယုံထွက်နိုင်တဲ့လူတွေလည်းရှိမယ်ဒီလူတွေရဲ့သားသမီးတွေကြတော့စစ်မှုထမ်းခိုင်းမယ်ပြီးရင်စစ်မှုထမ်းဟောင်းနေထဲမှာမှစစ်မှုထမ်းဟောင်းကိုခေါ်တဲ့ခေါ်ထိုက်တဲ့လူတွေကခေါ်ပြီးတော့စစ်မှုထမ်းကစစ်မှုထမ်းဟောင်းဆိုတော့ပြန်ခေါ်ခိုင်းရတဲ့ကိစ္စမဟုတ်ဘူးလေဆိုတော့ဒါတွေပါသူကအကုန်ချိုးဖောက်ဖို့ဥပဒေတစ်ခုထုတ်ပြီးအကုန်ချိုးဖောက်ဖို့စ조사တဲ့ကိစ္စတွေလို့ကျမတော့အဲ့လိုပဲမြင်ပါနောက်ဆုံးအနေနဲ့မနှုတ်ထက်ဆန်နေတဲ့ဗိုလ်ချုပ်စုံမင်းထင်ကိုဘာပြောချင်လဲဒီကပြောဖို့တကူရှိမယ်ဆိုရင်တယ်ကျမပြောချင်တာကတော့လေစစ်တပ်ကိုပြောချင်တာကတော့ဘာပဲပြောပြောသူတို့လုပ်ထားတဲ့အလုပ်ကမတရားဘူးဆိုရဲအသည့်လောက်တော့ရှိဖို့တင့်တယ်လို့ယူဆတယ်အဲ့မတရားဆိုရဲအသည့်ရှိရဲဆိုလို့ရှိရင်တကယ်ပဲတိုင်းပြည်အခုလောလောဆယ်မှာစီးပွားရေးအရာသူပြောတဲ့ဖွံ့ဖြိုးတိုးတက်မှုကိုလိုချင်တယ်ဆိုရင်စစ်တပ်ကစစ်မဖြစ်ဖို့အတွက်သူတို့ကိုယ်လည်းချဖို့လိုတယ်အာဏာသိမ်းထားတာအာဏာပြန်အပ်ဖို့လိုတယ်လူတို့အဲ့ဒီအလုံးမလုပ်ဘူးဆိုလို့ရှိရင်ဒီလိုရေရှည်သွားရင်ကျွန်တော်တို့တိုင်းပြည်ကစုပ်ပြတ်သွားမှာသူတို့လိုချင်တဲ့တကယ်ပဲဖွံ့ဖြိုးတိုးတက်စေချင်တယ်သူတို့အနာဂတ်မှာလည်းသူတို့သားသမီးလည်းရှိသေးတယ်ဆက်ပြီးတော့ရှင်သန်ချင်တယ်ဆိုလို့ရှိရင်တော့လူတို့ကိုအာဏာပြန်အပ်နေပြီးတော့မှလူတို့ကိုတောင်းပန်ပြီးတော့မှလူတို့နဲ့အတူသွားဖို့ဘယ်လိုလုပ်ရမလဲဆိုရင်လူတို့ရဲ့အတန်ကိုသူတို့နားထောင်ဖို့လိုတယ်လို့ပဲကျမယူဆတယ်ကျမတော့အဲ့လိုပဲပြောချင်ပါโอเคมนุษย์ทัศน์เจื้อจุบะครับโอเคเชื่อถือได้เลยใช่